နေရပြီးခဲ့တဲ့ February နဲ့ March ပေါ့ March မှာကျွန်တော်တို့နေလိုက်အမှန်တရားရဆိုရင်ဥပဒေအကျိုးပြုအကြံပေးအကျိုးပြုရုပ်တံဇာလန်တွေ10ခုအဲ့ဒါဒုတိယ season ဖြစ်ပါတယ် second season အဲ့ကျွန်တော်ရိုက်ကူးပေးပါပြီထုတ်လို့ရမှုကတော့ဒေါ်စုတိုင်းဖြစ်ပါတယ်ကျွန်တော် director နဲ့ရိုက်ကူးမှုအလုံးတောင်းယူပြီးတော့ဒီဘက်ပေါ့နော်ကာဆက်တီဖြတ်ကတော့ရန်ကုန် film school ကနေလောက်ပါတယ် my justice တို့ပြောပြနေတော့နေပြီးတောင်းယူထားတာဖြစ်ပါတယ်ဟုတ်ကဲ့ September လောက်ပြန်မယ်ပြောတာကျွန်တော်တို့ကောင်းနေပဲကျွန်တော် season 2ကကျွန်တော်တို့ရန်ကုန်နေထွက်သွားပြီးတော့မီမျိုးနီးစကန်တဝိုင်းနေနေနောက်ပြီးတော့ big ပဲပေါ့နော်လူကုန်ကူးလဲပါတယ်ဆိုတော့လူကုန်ကူး issue ရဲ့နောက်တစ်ခုကဒီကလက်ပေးလက်ယူနေတယ် then နောက်ပြီးတော့ marine ကိစ္စတွေအဲကျွန်တော်စိတ်ဝင်စားပုံပါတယ်အဲ့ဒီလိုမျိုးဇာကထူးဆန်းနေလာတယ်တကယ်လက်တွေ့လောကကြီးမှာဖြစ်နေတဲ့ဟာတွေကိုဘယ်လိုဥပဒေကိုနားမလည်မလဲရင်ဆိုင်မလဲလို့ခံစားနေရတဲ့စဉ်းစားလူသားစုတွေနောက်ပြီးလက်မြေရမျိုးအမီရိုးဖလာတိုင်ခဲ့ပြီးတော့အာကိုတကယ်တမ်း license သွားတင်နေတဲ့ချိန်ကျတော့ကိုယ့်နာမည်မရှိတော့အဲအဲ့လိုမျိုးလက်သိထိုးနေဝယ်ထားတဲ့ဟာတွေပေါ့နော်အဲ့ဒီပြဿနာတွေဖြေရှင်းရတဲ့လူသားတွေအတွက်ကျွန်တော်တို့အကြံပေးထားတယ်။ဝါအဲ့ဒါတွေအများကြီးပဲကျွန်တော်တို့ဇက်ဖတ်မှာပဲသဘောပေါက်တယ်။ဩဒီလိုမျိုးလောကကြီးမှာကျင်းလည်နေတဲ့ဟာလားလူတွေတွေရှိပါလားပေါ့နော်။အဲ့လိုမျိုးတကယ်ဥပဒေကိုလက်တလုံးချလုပ်တဲ့လူတွေရှိပါလား။အဲ့ဒါကိုဥပဒေရောဟိုဒီမှာကျွန်တော်တို့လူသားတွေအတွက်ယက်တည်တာတကယ်ယက်တည်တဲ့ဥပဒေကိုကျွန်တော်တို့ဘယ်လိုလုပ်နားလည်အောင်လုပ်ရမှာလဲ။အဲ့အဲ့ဒါတွေကျွန်တော်မြင်ရတာပေါ့နော်။အခုကျွန်တော်တို့2023ကနေပြီးတော့ကရန်လာကပြခွင့်ရပြီပြခဲ့တဲ့အချိန်မှာမြန်မာပြည်မှာတော့အကယ်မီဆုနေဆွေးရပါတယ်အာနိုင်ငံတကာရောအဲ့ဒီ2023နဲ့စပြီးထွက်သွားတဲ့ဟာကထိုင်ဝမ်တကြောမှာကျွန်တော်တို့ရောင်းပိုင်ခွင့်ရတယ်နောက်ပြီးတော့ဒီအာဆီယံနေမြန်မာရောင်းခွင့်ရတယ်အဲ့ဒီပြင်မှာနိုင်ငံတကာရဲ့ဒီပြောင်းလဲဟို in flight တွေပေါ့ in flight မှာမြန်မာ movie တွေကြည့်ခွင့်ရပါတယ်ဒီပြင်မှာ G2G နဲ့တော့ကျွန်တော်တို့ straight personally တက်တဲ့ရွှေရှင်ပွဲတော်ကောင်အားလုံးပြီးခဲ့တဲ့ December 23ပွဲရှိပါတယ်အဲဒုတိယကတော့အဲ2023ရင်စပြီးတော့ preparation လုပ်နေတာအခုမကြခင်မှာကျွန်တော်တို့အာဂျပန်ကုမ္ပဏီတစ်ခုနဲ့ပေါင်းပြီးတော့အဲဒီမှာ50-50ပေါင်းပြီးတော့ကျွန်တော်တို့ artist တွေလည်းဂျပန် artist တွေနဲ့မြန်မာ artist တွေပေါင်းရိုက်မယ်ကာတကာရှိပါတယ်အဲ့ဒါတော့ဒီနှစ်ထဲမှာရိုက်ပါတယ်ကျွန်တော်ကတော့အရှင်းပြောလို့ရှိရင်လူမိုက်ဆိုတော့ပတ်ဆိုင်ရတဲ့ကောင်မြိုက်တဲ့ကောင်ဆိုတော့ကျွန်တော်ကဘယ် producer မလဲစိတ်မသာပါဘူးဟုတ်ဒါပေမဲ့ကျွန်တော်လည်း long game ဆိုင်ပါဘူးကျွန်တော်တို့ကရွှေရှင်တကားကိုရွှေရှင်သမိုင်းမှာကြံခဲ့ဖို့ပဲစဉ်းစားတဲ့ကောင်နေမဟုတ်လို့ခရမ်းလာကိုရှင်းလိုက်မယ်ဆိုခရမ်းလာဒီနှစ်ပေါင်း100ပြည့်တော့မယ်ရွှေရှင်ဗမာရွှေရှင်ရဲ့သမိုင်းထဲမှာဒီကဘာအလုံးမှာမြန်မာနိုင်ငံရဲ့ဂုံယူရတဲ့ကာတကဖြစ်သွားတာလို့ခရမ်းတိုင်းရင်းသားတွေကိုသူတို့တိုင်းရင်းသားတွေပါလို့ဟုတ်လားကြီးညာပြီးတော့ဟိုတလွဲစပင်ကောင်းခဲ့တဲ့တခြားကျွန်တော်အိန္ဒိယချင်းပတ်ဝန်းကျင်နိုင်ငံတွေရဲ့အဆက်ကလည်းပိတ်သွားပါတယ်ဒီကရန်တိုင်းသားတွေကလည်းပျော်ရွှင်ချမ်းမြေ့စွာနဲ့ကျွန်တော်တို့ကြားပြည်နယ်ပြန်ရောက်လာပြီးခုဘက်ကမင်းဟန်ဆောင်တို့လိုပဲချင်းမိုင်ဧရိယာတို့လိုသူတိဆောက်ထားတဲ့ရွာတွေလိုပဲကျွန်တော်တို့ရွာအပြန်သားတွေခုကြားပြည်နယ်မှာရှိပါပြီအဲဒီအချိန်မှာတိုင်းသားတွေလည်းအကုန်လုံးပျော်ရွှင်စွာလေယာပြန်ဆိုင်တယ်သူတို့ရိုးရဖလဲပစ္စည်းတွေကိုဖော်ထုတ်တယ်နိုင်ငံသားနိုင်ငံခြားသားတွေကနေ့တိုင်းဝင်ထွက်နေတယ်ဒီလိုဂုံယူရတဲ့ဟာဖြစ်တဲ့အတွက်ကျွန်တော်တို့ကတော့လူမိုက်တယ်ပါကျွန်တော်တို့ကတိုင်းပြည်အတွက်မိုက်တဲ့ကောင်တွေမျိုးစိုက်မိုက်မှာဒုတိယကလည်းဒီပြည့်မိုက်မှာပြောမယ်။နည်းနည်းလေးပဲရှိုးထားလိုက်မှာပဲခိုးတဲ့ကောင်တွေများတယ်။အိုင်ဒီယာဒီလောကမှာအိုင်ဒီယာခိုးတဲ့ဟာဆောင်းဂရော့ပဲ။အရန်များလုံးလို့နည်းနည်းလျှော့တာ။ကျေးဇူးတင်ပါကျွန်တော်ကြေညာရေးရှင်နဲ့ပြောပါမယ်။ကျွန်တော်ကတော့ဒီကနေ့ပြောလို့ရှိရင်တော့ဟိုစပြီးတော့တည်တဲ့က pre-production စတည်တဲ့ရွေးရှင်တွေကအိမ်မက်မက်ပြီးဒီအိမ်မက်ကိုကောင်ထယ်ဖော်တော့မယ်လို့စဉ်းစားတဲ့အချိန်မှာကျွန်တော်ပရိသတ်ကဘယ်မှာအားပေးမှာလို့ဘယ်ဂျုံကဘာဖြစ်မှာလို့လောက်ပြန်မြန်မာလို့လုံးဝမစင်စားတဲ့ကောင်တွေကအံဘလန့်ပါတဲ့အတွက်ကျွန်တော်အဲ့ဒီမဲ့ question ဖြေလို့မရပါဘူးကျေးဇူးတင်ပါဖြေရှင်တာဖြေကျွန်တော်တို့ကတော့ကျွန်တော်တို့ရဲ့ target အတိုင်းကိုယ့်ပြည်မှာဘာလိုနေလဲကိုယ့်တိုင်းပြည်အတွက်ဘာဂုံယုံပြရမလဲရုပ်ရှင်သမိုင်းမှာဘာကြံခဲ့ရမလဲ quality အဖြစ်ရောအားဖြင့်ရောလုံးဝနိုင်ငံတကာနဲ့ရှင်းလို့ရတဲ့ကောင်ဗမာပြည်မှာရှိတယ်ဆိုတာနိုင်ငံတကာကိုပြကြတဲ့ကောင်ဖြစ်တဲ့အတွက်ကျွန်တော်တို့ကလူမိုက်တွေပါ